မနက်ခင်းအလင်းရောင်အောင်မှာဝါပင်တို့အတွင်းမှာထူးခြားစမ်းကြယ်စွာတန်တေတီလာသောကလေးတူကံကြမ္မာဤတခုစတင်လာသည်ထို့သူမှာကျန်စစ်သားဖြစ်တယ်လူငယ်ကျန်စစ်သားသည်တောအတွင်းတွင်လက်နက်စွမ်းရည်ကိုယ်တိုင်လေးကျင်ကအာမန်ကြီးထွားလာကပကံနန်းတော်တွင်ကျန်စစ်သားသည်အနောရထားမင်းရှင်၌သစ္စာပြုအမှုထမ်းခဲ့သည်ထိုချင်းတွင်ကျန်စစ်သားငထွေယူနှလုံးလက်ဖက်ညောင်ဦးဖီသူရဲကောင်းလေးဦးသည်တိုင်းပြည်အတွက်တိုက်ခွဲဝင်ရန်အတူရက်တည်ကြသည်လေစစ်မြေပြင်တွင်ကျန်စစ်သားသည်လက်ယုံကြီးနှလုံးကြီးဖြင့်အောင်မြင်မှုများရောက်ရှိစေသည်ပကံပြည်ရှင်ထံဆက်တာတဲ့မနီစန္ဒာမင်းသမီးကိုတွားရောက်ခေါ်ဆောင်ရလမ်းခရီးတွင်မျက်လုံးချင်းစုံကတန်ရိုးစဉ်စတင်ပေါက်ဖွာခဲ့တယ်ဘရင်တည်သွားတဲ့အတွက်အမျက်တော်ရှာကကျန်စစ်သားသည်တစ်ဖက်ကန်းသို့ထွက်ပြေးရသည်မန္တလေးတောင်ပေါ်ရှိကြောက်တုံးပေါ်တွင်ကျန်စစ်သား၏ခြေရာသည်ဒဏ္ဍာရီအဖြစ်ကျန်ရစ်နေစေဖြစ်တယ်မင်းတန်တင့်နေရခြင်းတွင်တန်ပူလာနှင့်လက်ထက်ကမိသားစုဘဝစတင်ကတားတော်ရာဇကုံမှာမွေဖွားလာပြီးသမိုင်းကိုဆက်သွယ်ပြီးကံကြမ္မာစတင်ခဲ့တယ်နောက်တစ်ချိန်တွင်ရာဇကုံမှာသည်သမိုင်းအရေးပါသောကြောက်စာကိုရေးထိုးလိုက်လေတယ်ဘရင်မျိုးရိုးမဟုတ်ထို့လေအရေးချင်းကြောင့်ထီးနှံရရှိခဲ့သောသူရဲကောင်းအဖြစ်ကျန်စစ်သားမင်းသည်သမိုင်းထဲတွင်အမြဲတမ်းကြံ့နေနေတော့လေးစားကိုကောင်းလာပါ